စစ်ကောင်စီရဲ့ဖိတ်ခေါ်ချက်ကိုအယုံကြည်မရှိတဲ့အကြောင်းတော်လိုင်းတပ်ဖွဲ့များတုံ့ပြန်ထားတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်ဒေသတည်တည်မှာစစ်ရှုံးနေတဲ့တဲ့တော့ပြည်သူလူထုနေထိုင်ရနေရာများကိုပုံဖက်ကျင်းနေတဲ့စစ်ကောင်စီကရမနိစက်တင်ဘာ20ခြောက်နေ့မှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းလိုကြောင်းဖိတ်ခေါ်တဲ့ကြေညာချက်ထုတ်ပြန်ခဲ့ရမှာအ
ရိကန်ရဲ့လက်ဝေခံအဖွဲ့များအမေရိကန်ရဲ့ထောက်ပံ့မှုနှစ်စဉ်တန်းတရာရထားတဲ့အဖွဲ့များလို့မဟုတ်မမှန်ဆွဆွဲပြီးဒေါ်လာရေးကိုပုံဖြတ်ကာတရုတ်ဆိုးရအကြိုက်တွေ့နိုင်ပွဲရှိတဲ့အကြောင်းအရာများပေါ်ဝင်တဲ့ဝါဒဖြန့်စာများထုတ်ပြန်ပြီးတဲ့နောက်တနေ့မှာပြည်သူ့ကာကွယ်ရေးတပ်မတော် PDF အပါအဝင်ဒေါ်လာရေးအင်အားစုများတိုင်းရင်းသားလက်နက်ကိုင်အဖွဲ့များအားနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းဖို့ဖိတ်ခေါ်စာထုတ်ပြန်လာခြင်းဖြစ်ပါတယ်။ထို့သို့ဖိတ်ခေါ်ခဲ့တော်လဲစစ်ကောင်စီကနိုင်ပိုင်းအကြောင်းမှာကိုကန့်တပ်မတော် MNDA သိမ်းပိုက်ထားတဲ့လောက်ရှုမြို့ရှိပြည်သူလူထုနေထိုင်ရာနေရာတွေကိုပိတ်မှတ်ထားပြီးလေကြောင်းပုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ့နှုတ်ထံမှနေတည်ဆုံးကကိုဝင်ဆောင်အပါအဝင်ပြည်သူလူထုထိခိုက်ဒဏ်ရာရမှုများရှိခဲ့ပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော်လိုင်းအင်အားစုများအနေနဲ့ပါတီနိုင်ငံရေးလမ်းကြောင်းဖြင့်တော်လကောင်ရွေးကောက်ပွဲလမ်းကြောင်းမှတော်လကောင်နိုင်ငံရေးပြည်ထနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှင်းနိုင်ရေးဆက်သွယ်ဆောင်ရွက်နိုင်တယ်လို့ဖော်ပြထားတာပါ။ထို့ဖိတ်ခေါ်မှုနဲ့ပတ်သက်ပြီး KNU မျိုးသားစီယုံ KNU ပြောရေးဆိုခွင့်ရှိသူဖဒိုစော်တော်နီကစစ်ကောင်စီအနေနဲ့ဓာပြားဟောင်းကိုထပ်ခါတလဲလဲဖွင့်နေခြင်းဖြစ်ပြီးလက်ရှိအခြေအနေများနဲ့လုံးဝမအဆက်တော့တဲ့ထုတ်ပြန်ချက်လို့မှတ်ချက်ပြုထားပါရယ်။ဘာမှအလုပ်ဖြစ်တော့မှာမဟုတ်ဘူး။ကျွန်တော်တို့လည်းနားညည်တယ်ဗျာ။ကျွန်တော်တို့မှာဘုံနိုင်ငံရေးရည်မှန်ချက်၊ဘုံနိုင်ငံရေးရည်တည်ချက်တွေအကုန်ရှိတယ်။ဒါကဘာလဲဆိုတော့တစ်ချက်စစ်တပ်ဟာနိုင်ငံရေးကထွက်ပြီးအရက်သားရဲ့အုပ်ချုပ်မှုအောက်မှာခံယူ Professional စစ်တပ်တစ်ခုဖြစ်လာဖို့လိုအပ်တဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်အတိုင်းအဲ့ဒီအတိုင်းဆက်သွားရမယ်၊လက်ခံရမယ်။နံပါတ်2အချက်ဖက်ဒရယ်ပြည်ထောင်စုတစ်ခုတည်ဆောက်ဖို့အတွက်ဆိုရင်လိုအပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတည်ရေးဆွဲရေးကိုလက်ခံရမယ်။တတိယအချက်ကတော့နေစင်နဲ့များပြည်သူလူထုအပေါ်ရက်ဆက်ကြမ်းကြုတ်စွာကျူးလွန်ခဲ့တဲ့အမှုကြီးအမှုငယ်ရာဇဝတ်မှုပေါင်းစုံစစ်ရာဇဝတ်မှုအပါအဝင်အားလုံးကိုတာဝန်ခံရမယ်လို့ဖလိုစော်တော်နီကပြောဆိုထားပါတယ်။အဆိုပါချက်တွေကိုစစ်ကောင်စီကလက်ခံမှသာဆွေးနွေးပွဲဖြစ်လာနိုင်မယ်လို့လည်းထပ်လောင်းအတည်ပြုထားပါတယ်။အဲဒီလိုမှမဟုတ်ပဲဒီလိုပဲဆက်လုပ်နေမယ်ဆိုရင်ကျွန်တော်တို့ကဗတ်ပေါင်းစုံကနေပြီးတော့နိုင်ငံရေးအရာရောစီရေးအရာရောတန်တမာရေးတိုက်ပွဲတွေရောစီးပွားရေးပိတ်ဆို့မှုအပါအဝင်ပြည်သူလူထုလှုပ်ရှားမှုပါမကြမ်းပြည်တွင်းပြည်ပနိုင်ငံတကာနဲ့လက်တွဲပြီးတော့ဒီစစ်ကောင်စီစစ်အုပ်စုစစ်အာဏာရှင်စနစ်ကိုဆက်ပြီးတော့ဖိအားပေးသွားမှာပဲဒါကျွန်တော်တို့ရဲ့ယက်တီချက်ပဲဖြစ်ပါတယ်လို့ဖရိုစော်တော်နီကပြောဆိုထားပါတယ်ချင်းမျိုးသားတအူ CNF ပြောရေးဆိုခွင့်ရှိသူစလိုင်းထက်နီကလည်းစစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုအကောင့်ထဲဖွင့်နိုင်ဖို့ကြိုးပမ်းနေခြင်းဖြစ်တယ်လို့မှတ်ချက်ပြုထားပါတယ်ဒါကနိုင်ငံရေးမှာစစ်အာဏာရှင်ဆက်ဆက်ဆွတ်ဖက်နိုင်ရေးစစ်အာဏာရှင်တပ်ဆိုးရှေ့ရေးအတွက်ပါစစ်ကောင်စီရဲ့လှုပ်ရိုးလှုပ်ဆင်ကစားခွက်တွေကငါတို့အတွက်ရိုးနေပါပြီစစ်ကောင်စီဟာနိုင်ငံတကာနဲ့အိန္ဒိယနိုင်ငံတွေရဲ့ပြောဆိုဝေဖန်မှုကနေနိုင်ငံရေးထွက်ပေါက်ရှာနေတယ်လို့လည်းပြောလို့ရပါတယ်လို့ဆလိုင်းထက်နီကပြောဆိုထားပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ခေါင်းဆောင်တူဖြစ်တဲ့ကချင်လွတ်လပ်ရေးကောင်စီ KIC ဒုဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးကွမ်မော်ကစစ်ကောင်စီရဲ့ဖိတ်ခေါ်မှုဟာဘာကြောင့်အာဏာလွဲပြောင်းရယူခဲ့တဲ့ဆိုခြင်းကိုထုကြေလွှာတင်ပြခြင်းနဲ့၎င်းစင်းရဲ့ကောက်ယူမိဟုကြေညာသောထုတ်ပြန်ချက်သာဖြစ်တယ်လို့ရေးသားက၎င်းရဲ့လူမှုကွန်ရက်မှာဖော်ပြခဲ့ပါတယ်။ခေါ်ပုံခေါ်နည်းနည်းနည်းများလွဲနေသလားလို့ပါဆိုတဲ့အကြောင်းဒုဗိုလ်ချုပ်ကြီးကွမ်မော်ကရေးသားထားတာဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တောင်ပိုင်းစစ်ဒေသအထူးစစ်စင်ရေးတပ်ဖွဲ့ SOF တပ်ဖွဲ့မှကိုအောင်ဆန်းရှာကစစ်ကောင်းဆောင်မရောက်နိုင်အနေနဲ့ထွက်ပေါက်မရှိတော့တဲ့အခြေအနေတစ်ခုမှာတခုတည်းသောထွက်ပေါက်အဖြစ်ရွေးကောက်ပွဲလုပ်ပြီးတရားဝင်အစိုးရလှုံ့ဆော်နိုင်ဖို့ကြိုးပမ်းနေခြင်းသာဖြစ်ကြောင်းမှတ်ချက်ပြုပါတယ်။တရုတ်ကလည်းအဲ့ဒီတိုင်းဖိအားပေးနေတယ်ထင်တယ်။တစ်ဖက်မှာလည်း EU တွေနဲ့ PDF တွေရန်ကလည်းရှိနေတော့စစ်ရေးအရာလည်းပြေးလည်မရှိတော့ဘူး။တိုင်းရင်တိုက်တလို့တမျိုးလုံးအသေးခံရတော့မှနိုင်ငံရေးအသက်ရှူလဲကျက်စီးရဲလဲရှုံးနေဆိုတော့နောက်ဆုံးအရှက်မရှိနိုင်ငံရေးနည်းလမ်းနဲ့ပြန်ပြီးချိတ်ဆက်ညှိနှိုင်းဆောင်ရွက်ကြပါဆိုပြီးဖိတ်ခေါ်တော့တာပါပဲသူ့ရဲ့ဖိတ်ခေါ်မှုကရည်စရာတစ်ခုပါဘာတက်ရောက်မှုမှမရှိသလိုဘာမှဖြစ်လာမှမဟုတ်ပါဘူးလို့ကိုအောင်ဆန်ရှားကမှတ်ချက်ပြုထားတာဖြစ်ပါတယ်တိုင်းရင်သားဒေါ်လာရေးတက်ဖွဲ့များကလည်းစစ်ကောင်စီကိုဆက်လက်တိုက်ခိုက်နေမှာဖြစ်တဲ့ကဲ့သို့ PDF များကလည်းမြို့သားညညရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့မှုအတိုင်းမြောက်လိုင်းနဲ့စစ်ကောင်စီပြုတ်ကျအမြင့်ပြတ်သည့်အထိတိုက်ခိုက်သွားမှာဖြစ်တယ်လို့ပြောဆိုပါတယ်။တကယ်လို့ဆွေးနွေးညီနိုင်ရေးလမ်းစဉ်သွားမယ်ဆိုရင်တော့မဟာလကအလုံးစုံလာရောက်မှာဖြစ်မယ်။ဒေါန်ဆန်းစုကြည်နဲ့ဖန်စီထားသူတွေအားလုံးကိုအကျွမ်းမဲ့လွတ်ပေးရမယ်။2020ရွေးကောက်ပွဲရလဒ်ကိုအပြည့်အဝလက်ခံရမယ်။ရှီပီးသားရခိုင်အစိုးရလက်ထက်ကိုအာဏာပြန်အပ်ရမယ်။ပြီးရင်ကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်တာဝန်ခံရမယ်။အဲ့လိုမှမဟုတ်ရင်မဟာလထွက်ပြေးဖို့ပဲရှိတယ်။အဲ့ဒါနောက်ဆုံးလိုလမ်းပဲ။ဒါတောင်လွတ်ဖို့မသေးချဘူးလို့ SOF တမှုကိုအောင်ဆန်းရှားကပြောဆိုထားတာဖြစ်ပါတယ်။ဗမာပြည်သူ့လူမျိုးရေးတပ်မတော် BPLA ကိုကိုကိန်းမှုကိုဆောင်ခါကလည်း2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာတရားမျှတမှုလည်းမရှိပါဘူး။
ရင်ချင်းရေးလဲဖော်ဆောင်လို့မရနိုင်ဘူးဒီဖိတ်ကိုချက်ကိုလဲကျွန်တော်တို့စိတ်ဝင်စားဘူးသူတို့ရဲ့တခုတည်းသောထပ်ပေါက်ကိုတယောက်ဘက်ကပို့ထောက်ခံအောင်လုပ်တဲ့ဟန်ပြလောက်ွက်တစ်ခုသာဖြစ်ပါလိမ့်မယ်လို့စစ်ကောင်စီရဲ့ဖိတ်ကိုချက်အပေါ်မှာမှတ်ချက်ပြထားတာဖြစ်ပါတယ်။ ကောင်တို့လက်လွတ်ဆုံးရှုံးထားတဲ့မြို့ရွာများစီးရီယာထိနာတဲ့နေမည်ဒေသတွေကိုလေးချောင်းပုံကျဲတိုက်ခိုက်မှုများအရှိန်မြင့်ပြုလုပ်ခဲ့ရမှာပြည်သူလူထုရာချီသေးဆုံးကများပြားတန်ရာရရှိခဲ့ပါတယ်။သို့သောစစ်ကောင်စီရဲ့စစ်တမ်းမှ20ရက်ထုတ်ပြန်ချက်မှာတော်လိုင်းအဖွဲ့များရဲ့အကြမ်းဖက်လုပ်ရမြောက်ကြောင့်လို့အဖြစ်ပုံချထားပါတယ်။ပြည်သူကာကွယ်တပ်မတော်မန္တလေးပြောရေးစုဝင်ရှိသူကောစမောင်ကလုံစရာရှိ
ကိုလုံးဆရာရှိတဲ့အလုပ်တွေကိုဒီဇိုင်းမမတ်ဆက်လုပ်သွားဖို့ရှိပါတယ်လို့ပြောဆိုထားတာဖြစ်ပါတယ်။ခေဦးမြို့နယ်ရှားလွင်ကြေးရွာလေးကျောင်းတိုက်ခိုက်မှုကတေဆုံးသူ၃ဦးထိရှိလာတဲ့အကြောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းခေဦးမြို့နယ်ရှားလွင်ကြေးရွာလေးကျောင်းတိုက်ခိုက်မှုအတွင်းမှာတေဆုံးသူ၃ဦးထိရှိလာပြီးဂျမနီကလေးကျောင်းထပ်မံလာရောက်တိုက်ခိုက်ခဲ့တာကြောင့်ပြည်သူ၂ဦ
ပြင်းထန်တဲ့မျိုးသမီးတို့ထပ်မံတည်ဆုံးခဲ့တာကြောင့်စုစုပေါင်းတည်ဆုံးသူ၃ဦးထိရှိလာတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောပါရယ်ပြင်းထန်တဲ့ရရသူများလည်းရှိပြီးခြေလက်အင်္ဂါအစိတ်အပိုင်းများပြတ်တောက်သူများလည်းရှိနေတယ်လို့သိရပါရယ်ထို့ပြင်ယမန်နေ့စက်တင်ဘာလ၂၆ရက်နေ့ည၆နာရီ၄၅မိနစ်နဲ့၇နာရီခန့်ကလည်းရှားလွင်ကြီးဝါနီကိုလေကြောင်
ဖြည့်ဆည်းသွားတယ်လို့လည်းသိရပါတယ်။တိဆုံသူများရဲ့အသေးစိတ်အချက်အလက်တွေကိုလက်တော်မသိရှိရသေးဘူးလို့လည်းဖော်ပြထားပါတယ်။ရှောက်လွင်ကြီးရွာမှာစစ်တပ်အာဏာသိမ်းပြီး2020အတွင်းနှစ်ကြိမ်ထက်မနည်းမိရှို့ဖြည့်ဆည်းခံရပြီးတဲ့နောက်ပြည်သူများမှာကြေးရွာအတွင်းနေထိုင်ခြင်းမရှိတော့ဘဲရွာပြင်မှာတဲထိုးနေထိုင်နေကြခြင်းဖြစ်တယ်လို့သိရပါတယ်။ယခုအခါမှာရွာပြင်ထိဘုံလာကြတာကြောင့်ပြည်သူများထိခိုက်သေးဆုံးခဲ့ခြင်းဖြစ်တယ်လို့ဒေသခံတွေကပြောထားပါတယ်။ရှောက်လွင်ကြီးရွာကိုပြီးခဲ့တဲ့ဩဂုတ်လ21ရက်ကလည်းတကြိမ်လေးကြောင်းတိုက်ခိုက်ခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။မြေပြင်မှာစစ်ရေးရှုံးနေတဲ့အာဏာသိမ်းစစ်တပ်ကစတင်မာလာအတွင်းလေးကြောင်းတိုက်ခိုက်မှုများဇက်တိုက်ပြုလုပ်နေပြီးပြည်သူထိခိုက်သေးဆုံးမှုများပြားလျက်ရှိနေပါတယ်။ထို့ပြင်စတင်မာလာ26ရက်မနက်ပိုင်းကလည်းရခိုင်ပြည်နယ်တန်တွဲမြို့ရှိစစ်ဘေးရှောင်စခန်းကိုစစ်ကောင်စီကလေးကြောင်းမှဘုံကျဲတိုက်ခိုက်ခဲ့ရမှာကလေးငယ်များအပါအဝင်စစ်ရှောင်ပြည်သူ13ဦးသေဆုံးပြီး23ဦးဒဏ်ရာရရှိခဲ့ပါတယ်။စတေမလာ20ရင်းမှာဒီကနေ့ထီ9ရက်အတွင်းမန္တလေးတိုင်းကစင်ကူမရယာမြင်းချံငစွန်မကွေးတိုင်းကရေတကြိုမြိုင်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုတီဘောလာရှိုကချင်ပြည်နယ်ကဖားကန်ရခိုင်ပြည်နယ်တန်တွဲတောင်ကုန်းအစရှိတဲ့ဒေသတွေကိုစစ်တပ်ကလေးကြောင်းတိုက်ခိုက်ခဲ့ရမှာအရက်သားပြည်သူ48ဦးထက်မနည်းသေဆုံးပြီး80ကျော်ထိခိုက်ဒဏ်ရာရမှုများရှိခဲ့ပါတယ်စစ်ကောင်စီဟာပြည်သူများရေဘေးဒုက္ခရောက်နေချိန်မှာပဲလေးကြောင်းတိုက်ခိုက်မှုပုံမှုပြုလုပ်လာတာကြောင့်ရန်သူပြည်သားတဲ့စစ်ကောင်စီရဲ့လုပ်ရက်ကိုသတိပြုကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကလည်းသတိပေးထားခဲ့ပါတယ်။အဆုံးထိနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။